ဖျားပွဲလဲမဖြေဆူတာတော့တိုက်ရောအဆင်မပြေကြဘူးထင်တယ်ပဲအခုဆိုရှင်နေတော့တိုက်မကောင်းကြဘောเนาะအဝင်အထွက်မများလို့အဲ့လိုမျိုးဖြစ်နေငါဖန်လဲရည်ရတားကြီးကငါလဲခြာတော့မရအဲ့လိုမျိုးဖြစ်နေကြဘူးအဲငါတို့ရွာဆိုတော့ဟိုအခုနေရအခုနေစားစားချင်ကြပြီဘောเนาะအဲ့လိုမျိုး